အားလုံးပဲမင်္ဂလာပါခင်ဗျာမြမတီဗီ YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက် KTV မှာသချင်းတွေဆိုရင်အမှန်ကန်တွန့်ထားတဲ့တေဥဆောင်မင်းသမီးချိုလီချူလီရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးရဲ့ချစ်တော်ချူလီရာဆိုရင်အမတီဗီရုပ်သံဇာတ်လမ်းသွင်းများမှာတဆင့်ပရိသတ်ရဲ့တခနဲ့လက်ခံအားပေးမှုတွေကိုစတိုက်ရရှိထားတာပဲဖြစ်ပါတယ်။သူမဟာအမဲလိုလိုပျော့ပျော့နေတတ်ပြီးကလေးတယောက်လိုအမူအရာလေးတွေကြောင့်လည်းအားလုံးကချစ်မွားဖြစ်နေကြတာလည်းဖြစ်ပါတယ်။သူမဟာရုပ်သံဇာတ်လမ်းတွေတာမကရုပ်ရှင်စကားကြီးတွေများတွင်လည်းပဝန်တယောက်ဆောင်နေပြီပဲဖြစ်ပါတယ်။ချူလေးရာဆိုရင်တတော်တွေလည်းနာမည်ကြီးရေပန်းစားတဲ့ဥပညာရှင်တယောက်ဖြစ်ပြီးသူမရဲ့တတော်အကောင့်တွင် follower တန်းကြီးရှိတာပဲဖြစ်ပါတယ်။ပင်လည်းတပြားမိုးပြပြဇလန်းအတွက်ကြောင့်ဝေဖန်မှုတွေရှိနေပါတယ်ခင်ဗျာ။ဒီနေ့မှရဲကွင်းဘော်ကအမတ်တရားတချို့ကိုပေါ်ပြလာတာပဲဖြစ်ပါတယ်ခင်ဗျာ။ပရိသတ်ကြီးများအတွက်တယောက်ဆောင်ချူလေးရဲ့အကြောင်းလေးကိုတင်ဆက်ပေးလိုက်ပါတယ်ခင်ဗျာ။
ပရိသတ်ကြီးရေကျွန်တော်အခုဆက်လက်တင်ဆက်ပေးသွားခြင်းနဲ့အမှုပညာတည်လေးကတော့ဟာတာတေဥဆောင်ဦးကျော်ထူးဤမိခင်ကြီးဒေါ်မကင်းရဲ့ဝန်ထမ်းစရာဇာပနာမြင့်ကွင်းရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပရိသတ်ကြီးရေဒီကနေ့မလ9ရက်နေ့မှာဆိုရင်တော့ဟာတာတေဥဆောင်ဦးကျော်ထူးဤမိခင်ကြီးဒေါ်မကင်းကွယ်လွန်သွားခဲ့ပြီပဲဖြစ်ပါတယ်အခုတစ်ခါမှဆိုရင်ဟာတာတိယုတ်ဆောင်ဦးကျော်ထူးဤမိခင်ကြီးဒေါ်မကင်းရဲ့ဝန်ထမ်းစရာဇာပနာမြင့်ကွင်းကိုအခုလိုပဲပရိသတ်ကြီးများအတွက်တင်ဆက်ပေးလိုက်ပါခင်ဗျာဟာတာတိယုတ်ဆောင်ဦးကျော်ထူးဤမိခင်ကြီးဒေါ်မကင်းနောက်ဆုံးခရီးဆိုပြီးတော့ရေးသားပေါ်ပြထားတာပဲဖြစ်ပါတယ်